Minglavashen, Pitonsu Lodo Kusabu Comedy, CRPH Ka, Tayendari, Pawinet, Takala, Amura, Nino Yasuyago, Percy Livare. Amura, Nino Yasuyago, Tayendari Nestle, Duce, Percy Dramelo, CRPH Ka, Sabichanya Tavare. Abjent and Pipone, Kitchen Pinea, Taipu, Echinurigule, Kitchen Lula Yapu, Kiao, Mimia Tibia Tavare. Tayena Lumio Ripawene Zagala, Nura Nunyo Suyago, Percy Lightown, Epila Sachayanema, Pitansu Lodo Kusabu Comedy, CRPH Card Topian Genia Libare. CRPH Card Topian Lide, Zagala, Nura Nunyo Suya Pama, Tamara Pie Uwimene, Dudia Tamara Pie, Kitchen Tayena the Upsidu, Dua Le Shilago, Tawa and Nin Harago, Duyabare. Nanganoi at timing a poco ya to gule, Zagala, a mura, nunu, soya, perma, then let Ted went happy, a yen ya to a dine, do answer sujigo, down and in tavare. CRPH, Zagala, a mura, nunu, soya, ma, pitansu, wunji chope, melwin kinda, Nangansai, wunji tana, pitansu, wunji pe, dosima ao, pita yene, luemu chita yetana, pitansu, wunji pe, uli gule, Gagwaye, wunji tana, pitansu, wunji pe, uyimo, Pedra pitansu, yea, wunji tana, pitansu. ဝင်ကြီးဌာနပြည်ထောင်စုဝင်ကြီးအဖြစ်ဒေါက်တာလျက်မုံစခေါင်စီမံကိန်းဘန္နာယင်းနှင့်ယင်းနှင့်မြုံနယ်မှုဝင်ကြီးဌာနပြည်ထောင်စုဝင်ကြီးအဖြစ်ဦးတင်ထွန်းနိုင်လူသားချင်းစာနာထောက်ထားရေးနှင့်ဘင်းအန်ဒီအဆိုင်အားစီမံခန့်ခွဲရေးဝင်ကြီးဌာနပြည်ထောင်စုဝင်ကြီးအဖြစ်ဒေါက်တာဝင်းမြတ်အီလို့ပါဝင်ပါတယ် အပိပိဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝင်ကြီးဌာနပြည်ထောင်စုဝင်ကြီးအဖြစ်ဒေါက်တာဆဆာပညာရေးဝင်ကြီးဌာနနှင့်ကျန်းမာရေးဝင်ကြီးဌာနပြည်ထောင်စုဝင်ကြီးအဖြစ်ဒေါက်တာဆော်ဝေဆု တန်ရစားရနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝင်ကြီးဌာနပြည်ထောင်စုဝင်ကြီးအဖြစ်ဒေါက်တာတူးခေါင်အမျိုးသမီးလူငယ်နဲ့ကလေးတူငယ်ရေးရာဝင်ကြီးဌာနပြည်ထောင်စုဝင်ကြီးအဖြစ်နော်ဆူဆန္ဒလလဆူတို့ကိုတာဝန်အပ်နှင်ထားတာကိုလည်းတွေ့ရပါတယ် CRPH အနေနဲ့2029ခုနှစ်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲမှာပီတူလူထုကဒီမိုကရေစီနှိမ့်ချအနေလိုက်တဲ့အာဏာကိုကျင့်တုံးပြီး2023ခုနှစ်မတ်လ31ရက်နေ့မှာကြေညာချက်အမှတ်19မြင်းဆောင်2023ဖြစ်ထုတ်ပြန်ကြေညာခဲ့တဲ့ဖက်ဒရယ်ဒီမိုကရေစီပြည်ညင်အရဒီပုတ်ကိုယ်တွေကိုရှင်တွဲတာဝန်နဲ့အနေပြီးအမျိုးသားညီညွတ်ရေးအစိုးရကိုဖွဲ့စည်းလိုက်တာဖြစ်တယ်လို့ဆိုပါတယ် အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကိုတိုင်းရင်းသားလူမျိုးစုတွေနဲ့လိုအပ်သလိုဆက်လက်တိုးချဲ့ဖွဲ့စည်းတွားမယ်လို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကပြောပါတယ် CRPH မှာဂျာကာလာအမျိုးသားညီညွတ်ရေးအစိုးရမှာပြည်ထောင်စုတိုင်းရင်းသားလူမျိုးစုံပါဝင်ရေးကိုဦးတည်လျက်လိုအပ်သလိုဆက်လက်တိုးချဲ့ဖွဲ့စည်းတွားမှာဖြစ်ကြောင်းတည်င်းထုတ်ပြန်အပ်တယ်လို့ရေးသားထုတ်ပြန်ထားတာပါ အပိလာစချောင်းရနေကစီအာဖီအက်ကထုတ်ပြန်လိုက်တဲ့ဂျာကာလာအမျိုးသားညီညွတ်ရေးအစိုးရအဖွဲ့မှကချင်း၊ကရင်၊ကရင်နီ၊မွန်၊ချင်း၊တအောင်စတဲ့တိုင်းရင်းသားလူမျိုးတွေပါဝင်လာတာကိုတွေ့ရပါတယ်။စီအာဖီအက်အနေနဲ့ပြည်ထောင်စုအစိုးရအသစ်ပေါ်ပေါက်ဖို့အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC အတွင်း ဆွေးနွေးညှိနှိုင်းပြီးပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီရဲ့အတည်ပြုမှုနဲ့အမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းပေါ်ပေါက်ခဲ့ခြင်းဖြစ်တယ်လို့ဆိုပါတယ် ပြီးခဲ့တဲ့မတ်လ32ရက်နေ့ကစီအာဖီအက်ကနှစ်ထောင်ရှစ်ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းကြောင်းနဲ့ဖက်ဒရယ်ဒီမိုကရေစီပြည်ညင်စင်ညာစာတန်းကိုထုတ်ပြန်ကြေညာခဲ့ပြီးနှစ်ပတ်ကျော်အကြာမှာပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကဂျာကာလာအမျိုးသားညီညွတ်ရေးအစိုးရကိုဖွဲ့စည်းကြောင်းထုတ်ပြန်ကြေညာခဲ့ခြင်းဖြစ်ပါတယ်။စစ်တပ်ကအာဏာသိမ်းယူပြီးနောက်ရှမ်းနီအမျိုးသားများတက်မတော် SNA နဲ့အာဏာသိမ်းစစ်ကောင်စီတပ်တို့အကြားစကိုင်းတိုင်းဒေသကြီးဟိုးမလင်းမြို့နယ်စီဒီစိတ်ကျေးရွာနေအပီလာ14ရက်နေ့ကနှစ်ဖက်ကြားတိုက်ပွဲဖြစ်ပွားခဲ့ရာအရက်ဝတ်ဝတ်ထားတဲ့လက်နက်ကန်အဖွဲ့တစ်ဖွဲ့ရဲ့ကားက SNA ကဒုအဖွဲ့ကြီးဆိုင်းထွန်းကသတင်းမီဒီယာတွေကိုပြောဆိုထားပါတယ်။SNA နဲ့ထိတွေ့ပစ်ခတ်မှုဖြစ်ပွားခဲ့တဲ့စစ်ကောင်စီလက်အောက်ခံတပ်ဖြစ်တဲ့ခလာရ339ကိုတရင်ကတက်ကြွကြီးတအူးကြားခဲ့ပြီး
ထိခိုက်တန်ရရရှိတူတွေလည်းရှိတယ်လို့ဒေတာခံတွေကပြောပါတယ်ဒီလိုထိတွေ့ပစ်ခတ်မှုတွေဖြစ်ခဲ့ပြီးစစ်တပ်ဘက်ကထိခိုက်ကြဆုံမှုတွေရှိခဲ့တာကြောင့်တိုက်ပွဲတွေထပ်မံဖြစ်ပွားလာမှာကိုလည်းဒေတာခံတချို့ကစိုးရိမ်နေကြပါတယ်အခုတိုက်ခိုက်မှုဟာအာနာတိတ်မှုဖြစ်ပွားခဲ့တဲ့ဖေဖော်ဝါရီလ၁ရက်နေ့နောက်ပိုင်းရှမ်းနီတပ်ဖွဲ့တွေနဲ့အာနာတိတ်စစ်ကောင်စီအကြားပထမဆုံးဖ
Yare, Yakambina, Wanjito, Unibu, Shinia, Ebila, Conayene, Yontema, Drequinabo, Tonsu Kebime, Tia Yonga, Beta like Barre. Amuna Patabi, Unibune, Shinido, Twisson, Swinima, the Yamia Damushima, Pitatua, Akulo, Twisson, when people, Tonsu Yaralo, Mugu, Lipa, Sanga, Pini, there, Desen Ubri Sanga, Aquasiga, the Yaluto, Shinni. Uang Siming up your barre. Unibuha, Tumroga, Anna Tambina, not how Nasa Kune, Fivila, Sayene, Nyaga, Quamunema, Tumro Dari, Pansy Tainte Chingo, Kankayaraba. Eddie now, Tonan and Nitti, Taman Nine, Nangano, a genio, Piersimu, Bomang, Hato Nyanga, Kakune, Fivila, Nasane, Yenima, Situ Munet, the Ayoma, the Yaswe Kankayaraba. Lashimaro, Dugo Beniama, Tainte Hare, Sura, Matia de Babu, Titango, Narenzara, the Din Hanaga, people. ထားရဖြစ်ပါတယ်။ရှမ်းပြည်နယ်တောင်ကြီးမြို့အတွင်းဝင်ထွက်တွာလာနေတဲ့ရင်တွေကိုစစ်ကောင်စီရဲ့ရဲနဲ့စစ်သားတွေကစစ်ဆေးမှုများပြီးလက်ကင်ဖုန်းတွေကိုပါအရင်ကတည်းပုံမှုတင်းကျပ်စွာစစ်ဆေးမှုတွေပြုလုပ်လာပါတယ်။ပြီးခဲ့တဲ့အေဘီလာ တောင်ကြီးမြို့ရဲ့ကံကြီးရက်ွက်မှာလည်းရဲနဲ့စစ်သားတွေကဆိုင်ကယ်စည်းလာတဲ့တူတွေကိုရက်ခိုင်းပြီးဖုန်းသိမ်းယူတာတွေလည်းရှိတယ်လို့ပြောပါရယ်စစ်ကောင်စီအာဏာစတဲ့အချိန်ကစပြီးဒီကနေ့အချိန်ထိပြည်သူတွေကအလျှော့မပေးဘဲနေ့တိုင်းလိုလိုစန့်ကျင်ဆန္ဒပြတာကြောင့်ရဲနဲ့စစ်သားတွေကဆန္ဒပြပွဲကိုအင်အားတုံးဖြိုခွင်းပြီးအကြမ်းဖက်တဲ့အနေနဲ့ပြည်သူတွေကိုပြစ်ခတ်တပ်ဖြတ်နေဆဲ
Sikansi Anatina Nega Sabi, Dikine Chenti, Yene, Sidari, Champanine, Pansi Tadu, Donghon Joshibi, Tesong to Konea Joshi Dwabi, Didingo, Shantan Dosen, the Dinhanaga, Pipu Tarapipare. မော်လမြိုင်မြို့ရဲ့မြို့ပေါ်ရက်ွက်တချို့မှာအခုနှစ်မတ်လလပိုင်းကစတင်ပြီးအရင်နှစ်တွေထက်ပိုဆိုးပြီးတောက်တုံးရေရှားပါလာပါတယ်။မော်လမြိုင်မြို့ကိုရေပေးဝေရေကံတွေဖြစ်တဲ့ရွှေနဲ့တောင်စေကီမွန်းချုံစေရီကိုအရင်ကအပီလာကုံမာတာရေခန်း၆လျှစ်ရှိပေမဲ့အခုနှစ်မှာတော့မတ်လလပိုင်းကစတင်ပြီးရေရှားပါမှုတွေကြုံတွေ့နေရတယ်လို့ဒေသခံပြည်သူတွေကဆိုပါတယ်။ အဲ့ဒီအပြင်မော်လမြိုင်မြို့မှာရှိတဲ့လူမှုကိစ္စရေးအဖွဲ့တွေကနေ့စဉ်တိုင်းရေရှားပါမှုတွေနဲ့ကြုံတွေ့နေရတဲ့မြို့ပေါ်ရက်ွက်တွေနဲ့ဂျေးရွာတွေမှာတောက်တုံးရေတွေအခမဲ့ဖြန့်ဝေပေးတာတွေပြုလုပ်ခဲ့ရမှာဒီနေ့မှာတော့ပိုဆိုးတယ်လို့လည်းဒေတာခံတွေကပြောပါတယ်။ဒီသတင်းကိုမွန်တရင်အင်ဂျင်စီကပေးပို့ထားတာဖြစ်ပါတယ်။ အခုအပတ်အတွင်းကချင်လွတ်လပ်ရေးအဖွဲ့ကအိုဌာနချုပ်လိုက်စာအနီးကိုအာဏာတိုက်စစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့အလော့ဘွန်စစ်ပြူဟာကုန်းကလည်းစစ်တပ်ဘက်ကပြန်လည်ရယူဖို့အတွက်ဝေဟင်ရောမြေပြင်ထိုးစစ်တွေနဲ့ပါကြိုးစားနေပါတယ်။ကချင်ပြည်နယ်ထဲကတိုက်ပွဲအခြေအနေတွေနဲ့ပတ်သက်ပြီးအမေရတင်ဆက်ပေးထားပါတယ်။ အနာဒိတ်စစ်ကောင်စီတပ်ကဧပြီလကုန်အထိအပြစ်ခတ်ရေးဆဲချောင်းကြေညာထားပေမဲ့ကချင်ပြည်နယ်အတွင်းအလောက်ပုံစစ်ခန်းကုန်းအပါအဝင်ဖက်ကတ်မိုးမောက်ပူတာအိုစွန်ဘရာဘွန်ဒေတာတွေအပါအဝင်နေရာအတော်များများမှာနှစ်ဖက်ကြားတိုက်ပွဲတွေဖြစ်ပွားနေတာပါဒီတစ်ပတ်အတွင်းမှာတော့အင်အားအလုံးကြီးနဲ့အပြင်းထန်တိုက်ခိုက်နေတယ်လို့ကချင်လွတ်လပ်ရေးအဖွဲ့ ตัวปิ้นทางลูกยาวลงยาวแล้วบ่ตะเนกงขึ้นเลยล่ะอันนี้ลิ้นยาและคุณจริงยาวลำไม่ติดอ่ะปิดเลยล่ะตัวปิ้นทางนะบ่บงเนี่ยแหละอัจฉะแล้วโรคเกิดในแหละปิดแล้วตัวปิ้นทางนั้นปิดเลยเนี่ยถ้าปิดไปแล้วพี่แค่ได้มัสลา 25ရင်းကအာနာသိန်းစစ်ကောင်စီရဲ့အလို့ပုံပင်မတက်စခန်းကိုကရင်ကသိမ့်ပိုက်ခဲ့အပြီးအခုလိုအလို့ပုံမြဲအနီးတစ်ဝိုက်မှာတိုက်ပွဲတွေဖြစ်ပွားနေတာပါအဲ့ဒီ1900ရာရှစ်ဆယ်ခွန်မှာပဲတမ်တော်ဘက်ကနေပြန်သိင်းပြီးမှဒီနေ့တော့เนาะအဲကျွန်တော်တို့လက်ထဲမှာပြန်ရောက်လာတဲ့ဒီစစ်တပ်ကုန်းဖြစ်ပါတယ်မြန်မာ
Yome solution no dubipet nele need gong pipare. အဲ့တော့ကျွန်တော်လေတော့ဒီစစ်ပြူဟာနဲ့ပြောမယ်ဆိုလို့ရှိရင်တော့ဒီပြူဟာကြတဲ့နေရာဖြစ်ပါတယ်အခုဘတ်ထဲမှာပဲမုံမောက်မြို့နယ်အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအပြီးအာနာသိန်းစစ်ကောင်စီရဲ့တပ်စခန်းငယ်တချို့ကိုကရင်ကတင်းယူနိုင်ခဲ့တယ်လို့ဆက်ပြောပါတယ်မုံမောက်ဆိုတာကတော့ဒီအလို့ပုံပြအဲ့လက်မုံမောက်လို့ပြောရမှာပေါ့သူကမြို့နယ်နဲ့ပြောတော့အဲ့လိုဖြစ်ပါတယ်န
ตาวังกงส่งในเดือนตุลาคมนี้ดีกว่าเลยปีนี้สิเลยนอกจากที่ตาวังกระหม่อมสิเลยครั้งนี้ดีกว่าปีนี้สิบาทเลยแต่เราไอ้ที่อารมณ์เจ้าจ่าเราจะบอกว่าเราเจ้าเราบอก กินปีนี้ด้วยเนี่ยนั่นจะมาก็เช่นลุลัยจำเราแค่เองเนี่ยสิ่งสิ่งจะดูจะในรายนี้บ้างใจบัวเรียบพี่บัวนี่รับบ้างอะคุยไปมาแบบสิ่งสิ่งจะประกาศเปลี่ยนเลยเดแล้วนั่นจีจีจะโชว์จะอยู่แบบเชิงกูจะแค่รายละเอียดสิ่งเรื่องเกี่ยวกับที่พี่บัวว่าเลยโอเคไอ้อารมณ์ผมเอาตรงเชื่อยินเนี่ยมาพี่บัวเลยเลี้ยงเดียร์เนี่ยพี่จะรับ ปะบุเล่นไม่ชินเนี่ยพี่จะหัวโตผมยังอันนี้อันนี้เอาแต่เป็นกันเนี่ยพี่ตอนนี้จอดานันเนี่ยมาบ้างที่คุยกันมาโอ้บาลเลยนักเดียร์เดียร์ชันดูกาแฟชันดูแบบชัดว่าละก็ที่รู้ดูที่เจอเราชาวลุงก็เจอเลยก็เช่นปีนี้มุมมองมิวเนี่ยจะมาพี่บ้านนี่เลยใจบริจาคที่ตาแข็งอยู่หาดาริสิบลุยากุติงชาวนิจยาตุลุสิ่งสิ่งจะดูเย่แล้วนักจีรีลุนิจีวารีเทมาใจอยากปะกวยเกเรตัว แต่สองตัวเลี้ยวกันสิบปีแล้วลุงเองจะช่วยเลยเพื่อสิ่งแก่เรื่องที่ต่างกันด้วยกับเจ้าวายเช่นอาศัยเงาจิ๋วอาเป็นเรื่องมีบ้าไปดูบ้างส่วนหลังฉันมีเจ้าวายเช่นนอกจากดีลุ่ยมาสามีจิ๋วจะพูดได้ตรงยังที่เดบิวต์สิ่งก็ยังน่าคุ้นอยู่บ้างเช่น